လိင်တူချစ်သူတွေကိုတန်းတူဆက်ဆံကြဖို့နဲ့ LGBT အခွင့်အရေးတွေရရှိဖို့လိင်တူချစ်သူတွေကစူးစမ်းနေတဲ့အကြောင်းကိုရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မနက်ကမှာတော့ဘယ်လိုပြောရမလဲဆိုတော့ LGBT တွေဖြစ်တည်မှုလက်မခံနိုင်ကြသေးတာပေါ့เนาะကျွန်တော်တို့ဟိုလူကြီးလူငယ်ကလေးအဆအဆရဲ့လူတိုင်းကဒီလိုမျိုး LGBT တွေရဲ့ဖြစ်တည်မှုပေါ့လက်မခံနိုင်တာမျိုးတွေအတိမတ်မပြူတာမျိုးတွေကတော့အဲကဘာနဲ့အနှံ့ကောကျွန်တော်မြန်မာနိုင်ငံမှာကျွန်တော်မိသားစုပတ်ဝန်းကျင်မှာရောအမြဲကြုံတွေ့နေရတဲ့အရာတွေပါပဲကျွန်တော်မိသားစုဂျာထဲမှာကျွန်တော်အခက်အခဲအများကြီးရှိခဲ့ပါတယ်ကျွန်တော်အဖေကလက်မခံတာတော့အမေကအတိမတ်မပြုတ်ခဲ့တာတော့ရှိတယ်ဗျာဒါပေမဲ့ကျွန်တော်တက်နိုင်ဆုံးတော့ကျွန်တော်အိမ်ကိုနားလည်အောင်တက်နိုင်ဆုံးဖြောင်းပြတယ်ကျွန်တော်တို့ဒီလောက်ကလုံနေတဲ့မဂ္ဂဇင်းမျိုးတွေအဲလိင်တူချစ်သူတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဖြစ်တည်မှုတစ်ခုသာဖြစ်တယ်ပေါ့နော်ဒါရွေးချယ်မှုမဟုတ်ဘူးဖြစ်တည်မှုတစ်ခုသာဖြစ်တယ်ဆိုတဲ့အကြောင်းဒါပြုပြင်ပြောင်းလဲလို့မရဘူးလိင်စိတ်ခံမှုအရာဖြစ်နေတယ်ဆိုတဲ့အကြောင်းတွေကိုအိမ်ကိုတဖြည်းဖြည်းချင်းနဲ့ပြောပြပြီးကပါကျွန်တော်တို့ဒီလိုမျိုးပေါ့နော်ဖြည်းဖြည်းကြော်လွားရတယ်အခုဆိုရင်ကျွန်တော်တငယ်ချင်းပတ်ဝန်းကျင်အတိုင်းဝိုင်းချားမှလည်းကျွန်တော်အဆင်ပြေပြေနဲ့လက်မထောင်ပြီးရပ်တည်နေနိုင်တဲ့နေရာကိုရှိပါတယ်ခင်ဗျာလူမျိုးမနိုင်ငံရဲ့အနေအထားပေါ့နော်ဒီယဉ်ကျေးမှုဒီလေးထုံးစံအနေအထားကြည့်မယ်ဆိုတော့ discrimination ကတော့ရှိနေပါသေးတယ်နော်အဲ့လိုရှိနေတဲ့အတွက်ကြောင့်ဘာဖြစ်စေချင်တယ်လဲဆိုလို့ရှိရင်ဒီဥစားကြီးကခုနပြောလို့ပေါ့နော်ဒီယဉ်ကျေးမှုရကြည့်မယ်ဆိုတော့သဘာဝမဟုတ်ပါညာဆိုပြီး stigma တွေအများများနေတယ်အဲ့လိုများလေလေဒါကိုလေးလျူရှုထားမယ်ဆိုလို့ရှိရင်တော့ HIV ကူးစက်မှုကပိုပြောများမှာပဲတစ်ဖက်ကလူဘယ်လိုပြောမလဲဒီလူမျိုးရေးဘာသာရေးတို့ကကန့်ကွက်တယ်ဆိုပေမဲ့လေလူသားတွေအနေနဲ့ကဒီဟာကြီးကလွန်ဆန်လို့မရတဲ့တဘာဝကိစ္စကြီးတစ်ခုဖြစ်နေတာပေါ့နော်ယောက်ျားလေးချင်းချင်းချစ်တာမိန်းကလေးချင်းချစ်တာနဲ့ပတ်သက်ပြီးတော့နှစ်ဆက်ချယ်တွေကိုရောက်သွားတဲ့ခါကျတော့ဓာတ်တွေကိုဒီသက်ဆိုင်ရာကလေးတွေရဲ့မိဘတွေရဲ့အတိုင်းဝိုင်းတွေပတ်ဝန်းကျင်တော့လူတို့ကဓာတ်တွေကိုမသိဘူးဆိုရင်ဓာတ်တွေအမြဲနှိပ်ကွပ်နေမယ်ဓာတ်တွေပေါ်မှာပဲအမြဲတော့ဘာသာရေးရှုထောင့်ကဖြစ်စေလူမျိုးရေးရှုထောင့်ကပဲဖြစ်စေနော်ဒါတွေပေါ်အပြစ်မြင်နေမယ်ဆိုလို့ရှိရင်ခုန HID ကာကွယ်ရေးကထိရောက်မှာမဟုတ်တော့ဒီကျွန်တော်တို့လုံနေတာကလည်းအဖွဲ့စည်းရလည်းအရင်အင်အားနည်းသေးတယ်ကျွန်တော်တို့တစ်ဖွဲ့တည်းရှိတယ်တခြားအဖွဲ့တစ်ဖွဲ့နှစ်ဖွဲ့လောက်ပဲဒီလို LGBT right နဲ့ပတ်သက်ပြီးလုံနေတာမျိုးရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တချို့တော့နေတွေကိုတော့ကျွန်တော်တို့နေဒီမှာအကုန်လုံးကျင်းပပြီးတော့လုံနိုင်အောင်ကျွန်တော်တို့အဖွဲ့ကလည်းစီစဉ်ထားမျိုးလည်းရှိတယ်ပေါ့နော်ဥပမာပြောရင် Transgender Days of Remembrance ပေါ့နော်ဆန်ဂျပန်လင်ကဲ့သို့ပြောင်းလဲနေထိုင်တဲ့သူတွေကိုအောက်မေ့သတိရတန်တာတဲ့အပွဲဆိုမြန်မာနိုင်ငံတက်နိုင်ငံလုံးနောက်ပြီးတော့ International Day Against Homophobia လိင်တူဟိုအပြည်ပြည်ဆိုင်ရာလိင်တူချစ်သူများမုန်တီးရေးကိုစတင်သောနေအဲ့ဒီနေ့မှာတော့ကျွန်တော်တို့မြန်မာတက်နိုင်ငံလုံးမှာရှိတဲ့ကျွန်တော်တို့ကွန်ရက်ချိတ်ဆက်ထားတဲ့မြို့တွေမှာအားလုံးပါဝင်နိုင်အောင်လို့ကျွန်တော်လုပ်တယ်နောက်ပြီးတော့ကျွန်တော် Coloring ဘောကလည်းtraining นี่ไปเลยครับเนี่ย training นี่ไปเองแล้วမြန်မာနိုင်ငံကျွန်တော်ကိုယ်ရဲ့ချိန်ဆက်ထားတဲ့မြို့နိုင်ငံတော်တော်များများအနှံ့အပြားကိုကျွန်တော်လိုက်ပြီးတော့ training ပေးတာမျိုးရှိတယ်ပေါ့เนาะဒါပေမဲ့လို့ဟိုရန်ကုန်မှာလှုပ်ဖြစ်တယ်ဆိုတာကတော့ဒါရန်ကုန်ကအချက်ချာကြတဲ့နေရာမျိုးလည်းဖြစ်တယ်ပေါ့เนาะအဲ့ဒါကြောင့်လှုပ်ဖြစ်တယ်လို့ထင်ပါတယ်တခြားနေတွေတော့ကအရင်ကြီးလမ်းဝေးနေတာတော့မဟုတ်ပါဘူးဒါပေမဲ့ရန်ကုန်လောက်ပဲမဟုတ်တာပဲကျွန်တော်တို့အတက်နိုင်ဆုံးတော့စူးစမ်းပြီးတော့အဲ့နေနဲ့ပါဝင်လာနိုင်အောင်ကျွန်တော်အမြဲတမ်းလက်တွဲဆောင်ရွက်နေတာမျိုးရှိပါတယ်I kissed the girl just like it. I just want that how you. Oh, come on, let's take it away. So, you know. သူတို့ပေါ့နော်။အဝင်းကျင်အတိုင်းဝိုင်းကသူတို့ကိုဟိုလုံးဝမှနေခွင့်မရအောင်ကိုဘောင်ခတ်ထားတာမျိုးတွေရှိနိုင်တယ်မိဘအတိုင်းဝိုင်းရကောနောက်ပြီးသူတို့ရဲ့လုပ်ငန်းလုပ်ကင်ကအစားသူတို့ကိုသူတို့ဘောင်ခတ်ထားတာမျိုးတွေရှိပါတယ်အဓိကကျွန်တော်အကြံပေးချင်တာကတော့ဘယ်လိုမျိုးဘောင်ခတ်မှုပဲရှိနေရှိနေကိုကိုတိုင်းကိုဘဝကိုလက်ခံပါကိုဘဝကိုဘာလဲဆိုတာကိုကိုသိအောင်ရင်လုပ်ပါကိုဘဝကိုလက်ခံပြီးတော့အတတ်နိုင်ဆုံးဥမွင်လင်းလင်းရိုးသားကျိုးကျိုးဆဆနေပါလို့ပဲကျွန်တော်ပြောချင်ပါတယ်ကိုတိုင်းမိန်းကလေးတယောက်တော့ခံယူထားတဲ့တော့ကြောင့်ပေါ့နော်မိန်းကလေးတွေလုံးတင်လုံးထိုက်တဲ့အကုံလုံးပေါ့နော်အဲ့နိုင်သမ ्या လောက်တောင်အောင်ကုန်လုံးကျင်းထားရပါတော့ကျိုးသားပုံစံနဲ့အများကြီးရှိနေတယ်ပေါ့နော်ကျွန်တော်တို့ advocacy ပေါ့နော်ပြည်သူတွေကြားထဲမှာဒီလိုမျိုးတင်နန်းနေလိုက်ပေးတဲ့ပုံစံမျိုးတွေနဲ့စီယုံလုံးစော်သွားတာမျိုးတွေရှိမယ်ပြည်သူတွေရဲ့အသိကမှတဖြည်းဖြည်းကျိုးသားခြင်းစိတ်ပါလာမယ်နောက်ပြီးလွတ်တော်အမတ်တွေနဲ့တွေ့ကြည့်မယ်ကျွန်တော်တို့ ਨੇ sexual orientation channel အိုင်းနဲ့ပတ်သက်တဲ့အကြောင်းတွေကိုသူတို့ကိုရှင်းပြမယ်ပြောပြမယ်သူတို့နားလည်သွားပြီဆိုရင်သူတို့နေခြင်းတဲ့အကြောင်းအရာတွေကျွန်တော်တို့ဘက်ကလေ့လာထားရတယ်နဲ့ပတ်သက်ပြီးတော့သူတို့ကိုရှင်းလင်းချပြပြီးတော့ကျွန်တော်တို့ဒီမှာနိုင်ငံမှာကောဒီလိုမျိုးချိုးဖောက်နေရတဲ့ချိုးဖောက်ခံနေရတဲ့ LGBT တွေပေါ်မှာချိုးဖောက်ခံနေရတဲ့အခွင့်အရေးတွေဘာတွေရှိရလဲဆိုတော့သူတို့ပြောပြမယ်ပေါ့နော်အဲ့လိုမျိုးတဆင်ချင်းတော့သူတို့ကိုအခြေခံစာပြီးတော့အလုံးသိသွားအောင်ပြောပြပေးနိုင်ရင်တော့အဲ့လိုနည်းလမ်းတွေနဲ့စူးစမ်းသွားမှာပါ
မကြည့်မိခင်ကတော့တိမာပဲကိုတာသမီးဆိုတော့လည်းဟုတ်တယ်မလားဒီလိုမျိုးကြီးပေါ်တင်ရင်တော့တလောက်တောင်ဖြစ်နေပြီဆိုတော့မတိပဲနဲ့တော့မနေဘူးပေါ့နော်တိတော့တိမာပါဒါပေမဲ့သူတို့ကတော့မျောလင့်နေတော့မှာပေါ့တရရတချင်ချင်းကြရင်ပြန်ပြီးတော့ပြောင်းလာနိုင်မလားပေါ့နော်ဒါပေမဲ့ကိုဖက်ကတော့ဒီလိုမျိုးပဲဆက်ပြီးတော့မှหนีทวาผู้ยาไข่น้องปู่มาบาเลยลุช้าหมู่นี่ก็อันตรายสิเลยปะเนาะอีกนิดก็เลยเราจะ조사แก่เลยだใบแม้တော့โหอไต้ดาตะคู่ที่တော့ยောက်แก่เลยปะเนาะอ๋อเมียนเนี่ยอึนที่တော့ไม่ยောက်ไปมั้ยบาบิโลเลยสรเอากูนอกไปกูนอกไป조사หมู่มาจ้ะတော့อย่าทินลามั้ยลูกเราเหม่อมมั้นอ่ะบาบิโลเลยสรกูตัดแม้อซูยาแล้วปะเนาะบลูบอกเลยลูกขุนอยู่ยังอุษาไปเลยบาสรเรา LGBT တွေอ่ะแหละหลูเด้อ่ะหลูตาတွေပဲหลูตาเดียวဖြစ်တယ်အတွက်တော့หลูตาတွေဖြစ်တယ်အတွက်จ้ะหมดโลเราเนี่ยอขุนยีโหลักขันไปเลยมั้ยลูกเราเหม่อลิ้นเลย